မင်္ဂလာပါကျွန်တော်မစကိုပါလူကြီးမင်းတို့လူစီကားသောနေရာတစ်ခုမှာဆိုင်ခန်းဖွင့်မှုရှာနေပါသလားမြန်မာနိုင်ငံရဲ့အကြီးဆုံး International အဆင့်ရှိဂုဏ်ဝင်ပုစင်ပေါ်ကြီးပေါ်ထွက်လာပါပြီအမေဂျီဘရန်ဒဆိုင်တွေနဲ့အခြားဆိုင်ငန်းပေါ်150ကျော်ရောင်းချပြီးရတဲ့အတွက်စီကားလုံးဖြစ်လာပြီပုစင်ရှော့ပင်မော်ကြီးဖြစ်ပါတယ်ခုဆိုရင်တော့နေရာက38ခန်းပဲကျန်တော့တာမို့လက်မလွတ်ပဲအများဆုံးဆက်သွယ်ပေးထားလိုက်တော့เนาะဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့39 4420 5959ခုပဲဆက်တယ်ပြန်နိုင်ပါ